Name Fei Wai Lama, Aung Lan ne thu tat me pyai me fighter ji ha Russia fighter British phit chang Aung Lan asan ko dai pye win thauk paw pyo cha lai par de. The Jane and Yashi Tare through Nauja, a Kutatia Jane Piso Muga, but Duga Pugone fight Dallas or Begoni Gule, a Pipian Bina nome, Gonzo Queen Yelepini Ware. When Cham Yasheha, Lame Lama, Penguin Kup Yulu Jimba Doma Pipi, Fifa Yasa Yenima, Bibiano Fanadene, John Leningaro, Dika designed it to the May, Bad Pule Puzine, Fifa Yana Sangayanima, Brianne, Abasoro, Dika designed it to the May, Full Sanga Puzine Pija, dear with Jinja Lagare. Aulaha business ne thutan ya wo chain de talaw shi be me bad play pwe sin ma be thu ya mla fu sai ke pwe sin ma be thu tat ya mla so ra ko do thauk pyan pyo cha chin shi de ba bu a phit nai song de khu ga ro aula ne bitesh to pwe ga nai ne fighter ne rainia ne abaso ro pwe sin ga nai ne fighter be ga champion gabat champion lu pwe phit pyan le shin pyan thu tat pho le shi ni nai na ba February 25 ya ni ma adika twin sai phit thu tat me rainia ne abaso ro pwe sin ne aula ne bitesh to ye pwe sin ko တွဲဆိုင်တစ်ခုဖြစ်ကျင်းပလိုက်တဲ့ဆိုရင်ပြည်သက်တွေအတွက်လည်းတော်တော်လေးကိုစိတ်ဝင်စားဖို့ပြင်ပြလာမှာဖြစ်ပါတယ်။အင်တာဗျူးတစ်ခုမှာတော့အောင်လာအဆန်ဟာသူနဲ့လာမဲလာမှာထုတ်တက်မှာကရုရှားဖိုက်တာကြီးဆိုပေမဲ့ဗစ်တက်စ်လို့မသတ်မှတ်ပဲလေ့ကျင့်ပြင်ဆင်နေတယ်လို့ပြောကြားခဲ့ပါတယ်။အောင်လာဆိုလိုတာကကိုဗစ်ပြဿနာကြောင့်အခုလာမှာထုတ်တက်ခဲ့တဲ့တွဲဆိုင်၄ဆိုင်လောက်
ပြီးခဲ့တဲ့ပွဲစဉ်ကပဲအနိုင်ရရှိခဲ့တာကြောင့်သူလဲစိတ်အားတက်ကြွနေမှာပါကျွန်တော်ဒီလိုအောင်လာဆိုတဲ့နာမည်တစ်လုံးဖြစ်လာခဲ့တာဟာသူ့ကျေးဇူးတွေလဲပါဝင်ပါတယ်လို့အင်တာဗျူးတစ်ခုမှာဖြေကြားခဲ့ပါတယ်အောင်လာအဆန်းဟာပြီးခဲ့တဲ့ဇူလိုင်လကလီယန်ဒရိုကိုအနိုင်ယူခဲ့တယ်လို့ဗစ်တက်ကလည်းတနည်းကျော်ကြာကြိုးဝိုင်းနဲ့ဝေးကွာပြီးပထမဆုံးပြန်ထိုးတဲ့ပွဲစဉ်
ဖိုင်တာကြီးဟာရုရှားဖိုင်တာဘစ်တက်စ်ဖြစ်ကြောင်းအောင်လာနဲ့ရုရှားဖိုင်တာကြီးတို့ဟာနှစ်ချိန်တိုင်းထိုးတက်ခဲ့မှုပြီးတော့တယောက်တစ်ချိန်စီအမှတ်တွေနဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်။ဒါပြင်အောင်လာရရှိခဲ့တဲ့ဗစ်တက်ဝင်တန်းချန်ပီယံကမ္ဘာဟာလည်းဗစ်တက်ကိုအနိုင်ရယူပြီးတော့ရရှိလာတာလည်းဖြစ်ပါတယ်။လက်ရှိဒီနှစ်ယောက်ကြားလက်ရည်ပိုင်းကိုတုံ့တက်ရရင်အောင်လာကအန
အရှိတပွဲမှာပြသထားခဲ့တာပါဖိုက်တာနှစ်ယောက်လုံးဟာထိုးသတ်ပုံကျင်းတူကြသလိုအရင်ထိုးသတ်ခဲ့တဲ့တစ်ချိန်လုံးဟာလည်းစိတ်သက်အကြိုက်တွေဖြစ်ခဲ့လို့ဒီပွဲဟာလည်းစိတ်ဝင်စားဖို့ကောင်းနေဦးမှာပါဒါအပြင်ဒီပွဲနိုင်တဲ့ဖိုက်တာဟာလည်းမတဲဝေကျန်းကပတ်ကိုပြန်လည်စိတ်ခွန်ဝင့်ရမှာဖြစ်တာကြောင့်ချန်ပီယံဟောင်းနှစ်ယောက်ရဲ့သွင်းကြွေးဆက်ပွဲဟာလည်းပိုပြီးပြင်းထန်လာဦးမှာဖြစ်ပါတယ်ဖေဖော်ဝါရီလ25ရက်နေ့မှာရိုင်နီယာနဲ့အပါဆော့ပွဲစဉ်အောင်လာနဲ့ဘစ်တက်ပွဲစဉ်အပြင်ဂျပန်ဖိုက်တာကြီးယူရှင်အိုကာမီနဲ့ဘရာဇီးဖိုက်တာလီယန်ဒရိုရိုရဲ့ပွဲစဉ်ကိုလည်းထည့်သွင်းကျင်းပနိုင်ခြင်းရှိနေတာဖြစ်ပါတယ်။အကယ်၍သာအဲ့ဒီတွဲဆိုင်၃ခုလုံးကိုပြိုင်ပွဲတစ်ခုထဲမှာထည့်သွင်းပြီးကျင်းပမယ်ဆိုရင်တော့ဘစ်တက်ဝိတ်တန်းရဲ့နာမည်ကျော်ဖိုက်တာတွေအများဆုံးပါဝင်မဲ့ပွဲလည်းဖြစ်လာဦးမှာပါ။ပြိုင်သက်တို့အနေနဲ့ရောအောင်လာနဲ့ဘစ်တက်သာဖေဖော်ဝါရီလမှာပွဲတကယ်ဖြစ်လာရင်ဘသူအနိုင်ရယူသွားမယ်ထင်လဲဆိုတာကွန်မန့်လေးမှာဖြေခဲ့ပြီပါဦးနေ့စဉ် MMA လောကရဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတာကြောင့်စိတ်ဝင်စားရင် Like and Subscribe လေးနဲ့လည်းအားပေးခဲ့ပါဦးနောက်တစ်ပုတ်မှာပြန်လည်ဆုံတွေ့ကြပါ